MITDC official YouTube channel အနေနဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်တင်ပြကတော့Instagram မှာပေါ့နော်နှင်းတစ်စောင်းရိုက်တဲ့နေ့လေးကိုကျွန်တော်ဒီ video file လေးထဲမှာရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီတင်ပြအောင်မစားတင်ခင်မှာကျွန်တော်တို့ MITDC official YouTube channel ကို subscribe မလုပ်သေးရင် subscribe နဲ့ကလေးလေးကိုနေပေးဖို့တောင်းဆိုပါတယ် subscribe လုပ်ပြီးရင်ဒီ all bell လေးကိုနေပေးဖို့တောင်းဆိုပါတယ်ခင်ဗျာခေတ္တဆိုရင်တော့ကျွန်တော်တို့ရွေးပြီးတော့ subscribe လေးလုပ်ပြီးတော့ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒါ exam ကိုဖွင့်မှာပေါ့နော် exam ကိုဖွင့်တဲ့အခါမှာဒီလိုမျိုးနှင်းတစ်စောင်းရိုက်တဲ့နည်းလေးကိုတင်ပြပေးတော့မှာဖြစ်ပါတယ်နော်ဒီလိုမျိုးနှင်းတစ်စောင်းရိုက်ရှင်တာဖြစ်တဲ့အတွက်ပေါ့နော်ဒီလိုနှင်းတစ်စောင်းရိုက်ရှင်တာဖြစ်တဲ့အတွက်ဒီ exam sequence မှာဘယ်လိုလုပ်အောင်လဲဆိုတာကျွန်တော်တို့တော့ကြည့်ဖို့အတွက်ဒီမှာတာမန်ယူလိုက်မယ်ဆိုရင်ဒီလိုမျိုး sequence အသစ်တစ်ခုပေါ်လာမယ် sequence အသစ်တစ်ခုပေါ်လာလို့ရှိရင်အဲ့ဒီ sequence လေးကိုအကြည့်ပေးလို့ရှိနေဆိုရင်တော့ဒီဘက် all လို့ခေါ်တာပေါ့နော် all sense ပေါ့နော် all sense နေရာမှာ select တစ်ချက်မှတ်လိုက်မယ် select မှတ်လိုက်လို့ရှိရင်ဒီနေရာမှာအကြည့်ပေးလိုက်လို့ရတယ်နော် all sense ပြီးရင် regulate ထားပြီးတော့ column wheel ကိုရွေးလိုက်မယ်ရွေးလိုက်ပြီးတော့ဒီနေရာမှာ20လောက်ထားလိုက်မယ်20ပေါ့နော်20လောက်ထားပြီးရင်ဒီဘက်မှာရှိတဲ့ဟာဒီလေးကိုကျွန်တော်တို့ကလို့သလောက်regulate ထားပြီးတော့ row format ပေါ့နော် row format က30လောက်ထားမယ်ပြီးရင်ကျွန်တော်တို့ကဒီပထမဆုံးဒီနေရာလေးမှာပထမဆုံးခေါင်းစည်းလေးပေါ့နော်ခေါင်းစည်းလေးကိုအခြေလေးရှိလာမယ်အခြေလေးရှိပြီးတော့ဒီဘက်မှာကြာတော့ကျွန်တော်တို့က date ဒီဘက်မှာကြာတော့ time ပေါ့နော် date and time ကိုတန်းရေးလိုက်ပါမယ်ဒီ date and time ပေါ့နော်ရှားပြီးတော့ time ပေါ့နော် date and time ဒီမျိုးရိုက်ပြီးတော့ဆိုရင်ဒီမှာ oscillate ကိုမှတ်မယ် oscillate မှတ်ပြီးတော့ align center ပေါ့နော် center ကိုရွေးပေးလိုက်ပါမယ်စနာရွေးပြီးရင်ကျွန်တော်တို့ကဒီဘက်မှာဆိုရင်6နာရီလို့ကျွန်တော်တက်မှတ်လိုက်မယ်ဟိုမှာဒီကောင်လေးပေါ့နော်ဒီ open inverted comma ကိုတစ်ချက်နဲ့ပြီးတော့6နာရီနောက်ရ semi colon နောက်00 enter ခေါက်လိုက်မယ်ဒီမျိုးရလာပြီဆိုရင်ကျွန်တော်တို့က6နာရီနဲ့10မိနစ်6နာရီ2မိနစ်6နာရီ3မိနစ်6နာရီ4မိနစ်5မိနစ်6မိနစ်9မိနစ်နော်6နာရီ6မိနစ်သေးကိုချလိုက်မယ်နော်ဒါကတော့ auto ဆွဲတော့တာဖြစ်ပါတယ်ပြန်ဒီဘက်မှာ date လေးတွေပေါ့နော်ဒီဘက်မှာ date ကပညာတင်open inverted comma ပညာတင်6လပိုင်းညပညာတော့နောက်တစ်ခုက open inverted comma ပညာနဲ့ဒါသမပညာချာဒါသမနဲ့ပညာနဲ့တော့နော်ဒီမျိုးရပြီဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ခုကပညာ3 6နဲ့ပညာနဲ့3ဒါပေဒီလိုမျိုး3ခုရတော့ရဆိုရင်ကျွန်တော်တို့ကအောက်ကိုဆွဲချလိုက်ပါမယ်အောက်ကိုဘယ်လောက်ထိဆွဲချမလဲဆိုတော့ရပြီနှစ်ပညာနဲ့3နှစ်ပညာနဲ့4နှစ်ပညာနဲ့5ဒီလိုမျိုးအစဉ်အားအတိုင်းပေါ့နော်ဒါကတော့ date လို့သဘောထားလိုက်ပါမယ်ကျွန်တော်တို့ကဒီဘက်မှာကြာတော့ time ပေါ့အဲ့ဒီခုကိုကျွန်တော်တို့ကနေပြီးတော့ဒီအလေကနေပြီးတော့ဒီ sequence မှာရှင်းနေတဲ့ဟာကိုdown လိုက်နှင်းပေါ့နော် down နှင်းအတိုင်းကိုဆွဲမှာပေါ့နော် down နှင်းအတိုင်းဆွဲဖို့အတွက်ကိုကျွန်တော်တို့ကဒီ time ကိုကျွန်တော်တို့ကဘာလုပ်ပေးဖို့လို့လဲဆိုတော့ဒီဘက်ကဟာကိုအပေါ်တင်ပေးဖို့လို့လဲအပေါ်တင်ဖို့အတွက်ကိုဒီနေရာလေးမှာhome ကနေပြီးတော့ဒီ setting ပေါ့နော်font setting control shift Fအဲ့ကောင်လေးကို super screen ရေးပါမယ် super screen ဆိုတာအပေါ်တင်မယ် okay နေလိုက်မှာပေါ့နော် super screen ရေးပြီးတော့အပေါ်တင်မယ် okay နေမယ် vote တင်မယ်နော် vote တင်လိုက်မယ်ဒါဆိုအပေါ်ရောက်သွားရင်ပြီးရင် date ကိုရွေးပါမယ် date ကိုရွေးပြီးတော့ဒီ home ကနေပြီးတော့ font ကနေပြီးတော့ font setting ထဲဝင်မယ်subscribe ဆိုတာနှုတ်လိုက်မယ်အောက်ကိုချလိုက်မယ်ပြီးရင် okay နေပါမယ် vote ယူမယ် okay နေပါမယ်ရပြီဒီနေထားရတော့ဆိုရင်တော့ကျွန်တော်တို့က downline နှင်းဆွဲဖို့အတွက်ဟိုဒီ sequence select မှတ်မယ်sequence select မှတ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာ more borders ကိုရွေးပါတယ် more borders ကိုရွေးလိုက်တာနဲ့ဒီလိုမျိုး dialog box လေးတစ်ပေါက်ကြားလာမှာဖြစ်ပါတယ်
အဲ့နေရာမှာကိုရွေးရှင်တဲ့ line ကိုရွေးပါတယ်ရွေးပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီဒေါင်ဖြတ်နှင်းပေါ့နော်မလို့တဲ့ဟာလေးတွေတော့ပြန်ဖြတ်လို့ရတယ်ဒီမျိုးရပြီဆိုရင်ကျွန်တော်တို့က okay နေလိုက်တာနဲ့ဒီမျိုးပေါ်လာမှာဖြစ်ပါတယ်ဒါပြန်ဒီကောင်လေးတွေကကြီးပြီးတော့ဒီကောင်လေးတွေကကျွန်တော်တို့ subscribe လုပ်ထားတယ် subscribe လုပ်ထားတဲ့အတွက် subscribe လုပ်ထားတဲ့အတွက်ပေါ့နော်သူကစလုံးလေးတွေတေးသွားအဲ့ဒါကိုကျွန်တော်အကြီးလုံးချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့သူကဒီနေရာလေးကိုလာပြီးတော့ကျွန်တော်တို့ကဒီနေရာမှာ list share ရွေးပေးမယ်ဒါဆိုရင်လည်းကြီးလုပ်လို့ရတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီကောင်လေးတွေကိုနည်းနည်းလေး adjust လုပ်မယ်ဒါမျိုးလေးတွေ date time သူ့ကိုသိမယ်ဆိုရင် select မှတ်ဒီ sequence select မှတ်ပြီးတော့ဒီမှာသိလို့ရပါတယ်เนาะဒီ time ပေါ့နော်time ရဲ့ date ရဲ့ဒီအောက်က date ဒါ time ဆိုတာဒီ sequence တစ်ခုထဲမှာအပေါ်တစ်ခုအောက်တစ်ခုရေးတဲ့ပုံစံမျိုးကိုကျွန်တော်ကဒီသင်္ကန်းစာဖာလေးတွေမှာရှင်းပြပေးသွားဖြစ်ပါတယ်ဒီ sequence အကုန်လုံးကိုကျွန်တော်တို့ကဒီဇာတ်ခွဲလေးလုပ်ချင်တယ်ဆိုရင် all select all ပေါ့နော် all border ကိုကျွန်တော်တို့ကရွေးပေးလိုက်ပါဒါဆိုရင်တော့ all border အနေနဲ့သူကဝင်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီသင်္ကန်းစာထဲမှာတစောင်းပြင်းလေးပေါ့နော်ဒီအဆောင်လေးကိုဒီ sequence တစ်ခုထဲမှာဒီအဆောင်ထည့်တဲ့နည်းလမ်းလေးကိုရှင်းပြပေးတော့ဖြစ်ပါတယ်အားလုံးပဲအဆင်ပြေမယ်လို့ယူဆပါတယ်ဒါကတော့နမူနာတစ်မျိုးပေါ့နော်ဒါကတော့နမူနာတစ်မျိုးဒါကတော့နမူနာတစ်မျိုးကျွန်တော်လုပ်ပြပေးတော့ဖြစ်ပါတယ်တကယ်လို့ဒီသင်္ကန်းစာအဆင်ပြေမယ်ဆိုရင်ဒီချင်းတွေအနေနဲ့အပန်းမကြည့်ဘူးဆိုရင် like and share လေးဖြင့်အပ်ပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆင်ပြေကြပါမယ်ခင်ဗျာ